အင်္ဂလန်အတွက်မော်ဝင်ခြေစွမ်းတွေကိုပြသပြီးပွဲဥထောက်မှာတင်အကောင်းဆုံးကစားသမားဆုယူနိုင်ခဲ့တဲ့မိုင်နူအားလုံးပဲမင်္ဂလာပါအန်ဖိုဘောဆုံကနေပြန်လဲကြိုဆိုပါတယ်ကိုဘီမိုင်နူကလက်ရှိအချိန်မှာယူနိုက်တက်ပရိသတ်တွေစောင့်ကြည့်ခြင်းဆုံးကစားသမားဖြစ်နေပါလိမ့်မယ်သူ့ရဲ့အပေါ်လုံးမရှိတီးကြတဲ့ကစားဟန်နဲ့လိုအပ်ရင်လိုအပ်တယ်လို့လင်းခေါ်စကေးပြသွားမှုတွေကအင်မတန်ကိုကြည့်ရတာအယတာရှိပါတယ်ညာကကစားခဲ့တဲ့အင်္ဂလန်နဲ့ဘယ်ဂျီယံတင်းတို့ပွဲစဉ်မှာမိုင်နူဟာလက်ရွေးစင်ကစားသမားဘဝပထမဆုံးအချိန်ဖြစ်နေပွဲထွက်ကစားခွင့်ရရှိခဲ့ပါတယ်အသက်18နှစ်အရွယ်မိုင်နူဟာဂျူဒ်ဘယ်လင်ဟမ်ဒီကလန်ရိုက်စ်တို့နဲ့အတူအင်္ဂလန်ကွင်းလေကိုထင်းချောင်းပေးခဲ့ပြီးအရေးပါတဲ့ link up play တွေနဲ့တိုက်စစ်တောင်းဝင်လေးကြီးစေခဲ့တယ်လို့ခန့်စင်ဝယ်တရားလေးမလင့်ဟာခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ Brazil နဲ့ပွဲမှာဘွေးချင်းနောက်ပိုင်းလူစားဝင်ကစားပြီးခြေစွမ်းကောင်းကိုပြသနိုင်ခဲ့တဲ့မိုင်နူဟာဘယ်ဂျီယံနဲ့ပွဲမှာတော့ထိုက်ထိုက်တန်တန်ပွဲထွက်ခွင့်နဲ့ချီးမြှင့်ခံလိုက်ရတာဖြစ်ပါတယ်အင်္ဂလန်သင်းအနေနဲ့ဂိုဒမဂျော်ဒန်ဖစ်ဖို့ရဲ့အမားကနေယူရီထီရယ်လီမန်ကအတုံးချသွားခဲ့တာကြောင့်ဘယ်ဂျီယံကိုဦးဆောင်ကိုအရင်ခွင့်ပြုလိုက်ရပါတယ်အဒီနောက်မှာတော့မိုင်နူရဲ့ကစားခွက်ဖော်ပေးမှုကနေအင်္ဂလန်ခြေပါကိုပြန်ရခဲ့တာဖြစ်ပါတယ်ကွင်းလယ်မှာဘောလုံးရလာတဲ့မိုင်နူဟာဘယ်ဂျီယံကစားသမားတွေလိုက်လံတားဆီးနေမှုကိုကြော့ဖြတ်နိုင်ခဲ့တာပါပြီးမှဘယ်လင်ဟန်ရဲ့ခြေထောက်တွေတိတိကျကျလမ်းထည့်ပေးလိုက်တာဖြစ်ပါတယ်ဘယ်လင်ဟန်ကလည်းမတုံမဆိုင်ပဲလွန်ဂျွန်ထောက်ချကိုဖောက်ထွက်နေတဲ့အိုင်ဖန်ထိုနေစီကိုမျောပေးလိုက်ပါတယ်ထိုနေကိုတားဆီးရင်ဂျန်ဖာတိုဟန်ကြမ်းတမ်းမိတာကြောင့်အင်္ဂလန်ပန်နတီရသွားခဲ့ပါတယ်ရရှိလာတဲ့ပန်နတီကိုထိုနေကပဲပိုင်ကန်သွင်းပြီးခြေပါကိုသွင်းယူခဲ့တာဖြစ်ပါတယ်ဒီဂိုးကိုဖြစ်ပေါ်လာစေတဲ့မြေပြားခံရကမိုင်နူးပါပဲဂျယ်ရက်ဘိုဝင်ကတိတ်မကြခင်တောင်းကန်ဘောကနေကောင်းတိုက်ကိုယူပေးခဲ့ပေမဲ့လိုချိုနေခဲ့တာကြောင့်အင်္ဂလန်တို့ဦးဆောင်ကိုမရခဲ့ပါဘူးဘယ်ဂျီယံအတွက်ဒုတိယချိန်မြောက်ဦးဆောင်ကိုလူဝီတက်ကအမားကနေရိုမီလူကာကိုကဖန်တီးပေးခဲ့ပြီးထီရီလီမန်ကပဲထပ်မံသွင်းယူခဲ့ပါတယ်အင်္ဂလန်အတွက်ချီပါကိုကိုပွဲပြီးကန်ဒီမှာဘယ်လီဟန်ကသွင်းပေးခဲ့တာကြောင့်ပွဲက2ဂိုးစီတရေကျသွားခဲ့တာဖြစ်ပါတယ်ပွဲပြီးမှာမိုင်နူရဲ့စွမ်းဆောင်ရည်နဲ့ပတ်သက်ပြီးအင်္ဂလန်နီးပြဂါရက်ဆောက်ကိတ်ကအခုလိုကြီးကျူးခဲ့ပါတယ်မိုင်နူကရန်သွေးအေးပါတယ်ရင်ဆိုင်ရသမျှကိုကြော်လွှားနိုင်ပါတယ်နေစနေပိုင်းနဲ့စကားပြောရမယ်ဆိုရင်လေသူကအချက်လက်မှန်သမျှကိုနားလေပါတယ်သူကစားတာကိုကြည့်လိုက်ုံနဲ့သူ့မှာရှိနေတဲ့အရေးချင်းတွေကိုမြင်နိုင်ပါပါလူငယ်ကစားသမားတအူးနေနဲ့သူ့ရဲ့ဟန်ချက်ညီစွာကစားနိုင်ဖို့ကအထင်ကြီးစရာကောင်းပါတယ်ဆိုပြီးတော့ပြောခဲ့တာပါအင်္ဂလန်သင်းပေါ်အိုင်ဖန်ထိုနေကလေမိုင်နူရဲ့ခြေစွမ်းပေါ်ကျွန်တော်16နှစ်သားလောက်က Xbox ကစားလို့ကောင်းတော့ပါအခုမိုင်နူကအတွေ့အကြုံရဲ့လူကြီးတယောက်လို့ပါပဲဘောလုံးကိုအေးအေးဆေးဆေးနဲ့ကစားနိုင်တဲ့ပြင်အင်္ဂလန်အတွက်ပါကစားပေးနိုင်ပါပြီကျွန်တော်တေးချပြောနိုင်တယ်မိုင်နူကထိပ်တန်းစင်ကိုရောက်လာမှာပါဆိုပြီးတော့ချီးကျူးခဲ့ပါတယ်မိုင်နူကပြိုင်ဘက်ကိုလိန်တိုင်းခေါက်တိုင်းကြောဖြတ်နိုင်တဲ့အရေးသွေးခေါက်တွေအများကြီးရှိပါတယ်ဒါပေမဲ့သူကအချိန်တိုင်း show off လုပ်တိုင်းလိန်တိုင်းခေါက်တိုင်းကြောဖြတ်နိုင်အောင်ကြိုးစားနေတာမဟုတ်ပဲတက်နိုင်သမျှ simple football နဲ့ရိုးရိုးရှင်းရှင်းကစားဖို့သာကြိုးစားနေတာပါမလိုဘဲနဲ့မလိမ္မာဘူးဒါကလည်းသူ့ရဲ့အရေးသွေးပါလိုအပ်ရင်လိုအပ်တယ်လို့ body fake နေသုံးပြီးတအိုးချင်းစွမ်းရည်နဲ့ကြောဖြတ်တယ်လို့မလိုအပ်ရင်ရိုးရိုးရှင်းရှင်းပဲသူ့ဘောလုံးပေးပါတယ်မိုင်နူကအလားလာကောင်းတွေအများကြီးရှိတဲ့ကစားသမားပါထိတ်တန်းစီစီတလန်းလာနိုင်မဲ့သူဖြစ်ပါတယ်လက်ရှိခြေစွမ်းအရာကိုလည်းစောင့်ကြည့်ခြင်းစရာကောင်းနေပါတယ်အသက်18နှစ်သာရှိသေးပြီးတော့ professional အဆင့်မှာပွဲ20ကြော်ယုံမျှတာကစားထားရသေးတဲ့ကစားသမားမျိုးအရန်ဖီအားပေးလို့တော့မဖြစ်ပါဘူးမိုင်နူဟာ2005ခုနှစ်မှာမွေးဖွားခဲ့သူဖြစ်ပြီးလက်ရှိမှာအသက်18နှစ်သာရှိသေးသူပါသူကအင်္ဂလန်နိုင်ငံ Stockport မှာဂါနာမိခင်ဖခင်တို့ကမွေးဖွားခဲ့တာဖြစ်ပါတယ်လက်ရှိမှာအင်္ဂလန်လက်ရွေးစင်အတွက်ကစားပေးလိုက်ပြီးမှသူ့အနေနဲ့ဂါနာလက်ရွေးစင်မှာမပါဝင်လောက်တော့ဘူးဖြစ်ပါတယ်2023ခုနှစ်မှာမှ United အသင်းကြီးမှာပွဲထွက်ခွင့်စရခဲ့တဲ့မိုင်နူးအနေနဲ့လက်ရှိမှာတော့တရေနီပရိသတ်တရဲ့ပတ်သက်ဖြားမှာရေပန်းစားနေပြီဖြစ်ပါတယ်